မင်္ဂလာပါရှင် Free Farmi YouTube Channel ကနေပြန်လည်ကြိုဆိုပါရစေ။ကျွန်မရင်းနဲ့ပတ်သက်တဲ့ဗဟုသုတရရပွဲအကြောင်းအရာတွေကိုနေ့စဉ်တင်ဆက်ပေးနေပါတယ်။ဒီကနေ့မှာတော့သဇင်တို့ရဲ့ပရိသတ်တွေကိုစီးချိုဆေးတွေနဲ့ကြောက်ကဲ့ရဲ့အကြောင်းကိုဗဟုသုတရရပွဲတင်ဆက်ပေးချင်ပါတယ်။ဒီနေ့ရတင်ဆက်မှုမစတင်ခင်မှာသဇင်တို့ရဲ့ Channel ကို Like and Subscribe လေးနဲ့အားပေးဖို့လည်းတောင်းဆိုချင်ပါတယ်။ကျွန်မရင်းနဲ့ပတ်သက်တဲ့ဗဟုသုတတွေတင်နိုင်ချက်ချင်းသိရှိစေဖို့အတွက်ဘေးနားအချက်ပေးခေါင်းလောင်းကိုနှိပ်ထားပေးပါရှင်။လူတွေအတော်များများယူဆထားကြတာကအနောက်တိုင်းစီးချိုဆေးတွေတောင်းရင်ကြောက်ကထိခိုက်ပျက်စီးတယ်ဆိုပြီးဖြစ်ပါတယ်အဓိကကတော့မက်ဖော်မင်ဆိုတဲ့စီးချိုဆေးပါမက်ဖော်မင်တောက်လို့ကြောက်ကထိတယ်ဆိုပြီးဆေးကိုရေရှည်တောက်ရမှာလက်တော့ညတယ်မက်ဖော်မင်ကဗီဂနိုင်းလို့ခေါ်တဲ့ဆေးအုပ်စုပါမက်ဖော်မင်တောက်ရင်အသေးကနေတကြားရက်ထုတ်တာလျှော့ချပေးတယ်ဥလန်းချောင်းကနေဂလူးကို့စ်တွေစုပ်ယူတာလည်းလျှော့ချပေးတယ်သွေးထဲမှာများနေတဲ့တကြားဓာတ်တွေကိုခန္ဓာကိုယ်ကစုပ်ယူပြီးအသုံးချနိုင်အောင်ကုညီပေးပါတယ်။အဲ့ဒီနည်းတွေအသုံးချပြီးမက်ဖော်မင်ဆိုတဲ့စီးချိုဆေးကသွေးတရများနေတဲ့အချို့တက်တကြားဓာတ်တွေကိုလျှော့ချပေးပါတယ်။မက်ဖော်မင်ကခင်မီတိုးတက်တဲ့နိုင်ငံတွေမှာလည်းစီးချိုယောဂသည်တွေအတွက်ကြေကြေပြန့်ပြန့်အသုံးပြုလျက်ရှိပါတယ်။သူ့ကိုတောက်လို့စီးချိုရှိတဲ့လူတွေမှာကြောက်ကပျက်စီးရတယ်လို့ပြောနိုင်နေထင်းထင်းရှားရှားသူတည်တနာတွေမရှိသေးပါဘူး။အကြောင်းအမျိုးမျိုးကြောင့်စီးချိုတေချာမထိန်နိုင်လို့ကြောက်ကပျက်စီးနေတဲ့အခြေအနေမှာတော့မက်ဖော်မင်ကိုသတိထားပြီးသုံးရတယ်။ဒါကလည်းမက်ဖော်မင်မှမဟုတ်ပါဘူး။ဘယ်စီးမဆိုလူနာရဲ့ကြောက်ကမကောင်းရင်သတိထားပြီးတော့သုံးရတယ်။မက်ဖော်မင်လိုစီးချိုဆေးတောက်လို့ကြောက်ကမပျက်စီးနိုင်ပေမယ့်စီးချိုဆေးတေချာမတောက်လို့ခန္ဓာကိုယ်ရဲ့အချို့ဓာတ်တွေများနေရင်တော့တေချာပေါ့မိမိရဲ့ကြောက်ကထိခိုက်နိုင်ပါလေ။ကြောက်ကလေးတွေကခန္ဓာကိုယ်ကနေမလိုတဲ့အညစ်အကြေးတွေခန္ဓာကိုယ်ရဲ့လဲပတ်နေတဲ့သွေးတွေတဲကအညစ်အကြေးတွေခန္ဓာကိုယ်အတွက်မလိုအပ်တဲ့ဓာတ်ရုပ်ပစ္စည်းတွေပိုရှန်ပစ္စည်းတွေကိုစစ်ထုတ်တန့်စင်ပေးပါတယ်။သွေးထဲမှာစီးချိုကြောင့်အချို့ဓာတ်တွေတိတ်များလာရင်ကြောက်ကရဲ့သွေးကြောသေးသေးလေးတွေဒဏ်ရာရပါတယ်။ကြောက်ကောင်းကောင်းအလုံးမလုံးနိုင်တဲ့အခါခန္ဓာကိုယ်ရဲ့အညစ်အကြေးတွေများလာတယ်၊ရေတွေများလာပါတော့တယ်။ဒီကနေ့ဆိုးရွားတဲ့နှုတ်ဆက်တွေပြဿနာတွေရင်ဆိုင်ရမှာပါ။အဲ့ဒါကြောင့်စီးချိုရှိနေပြီဆိုတာသိကြတာနဲ့ခန္ဓာကိုယ်ရဲ့အချို့ဓာတ်ကိုလျှော့ချဖို့ထိမ့်ဖို့လိုလာပါတယ်။အဲ့ဒါမှကြောက်ကလေးတွေကိုကာကွယ်ရာရောက်မယ်နောက်ဆက်တွဲကြောက်ကပျက်စီးတာတွေကိုကာကွယ်နိုင်မှာပါစီးချိုထိမ့်မှုပထမဦးဆုံးသုံးတဲ့အနေတွေကလေချိန်ခန်းလှုပ်တာကျွမ်းမရည်နဲ့တင့်လျော်တဲ့အစာအသောက်တွေစားသုံးတာပါကိုယ့်ရဲ့နေထိုင်မှုပုံစံပြောင်းလဲရတာကြောင့် lifestyle changes တွေလို့ခေါ်ပါတယ်ဒီနည်းလမ်းသုံးလို့ကျေနပ်လောက်ဖွဲ့ရလက်တွေမရသေးဘူးဆိုရင်မက်ဖော်မင်လိုစီးချိုကြဆေးတွေစားပြီးတောက်ရပါတယ်အနောက်တိုင်းဆေးဖြစ်စီတိုင်းရင်းဆေးဖြစ်စီတဘာဝဆေးဖြစ်စီဘီးထွက်ဆူချိုအနည်းနဲ့အများရှိပါတယ်ခန္ဓာကိုယ်အတွက်အလုံးစုံကောင်းတဲ့ဆေးဆိုတာမရှိပါဘူးဒါပေမဲ့ဆေးတွေကိုဘီးထွက်ဆူချိုအနည်းဆုံးဖြစ်အောင်သူတေသနလှုပ်ထားကြပါတယ်သူတေသနရလက်တွေအရမက်ဖော်မင်ကကြောက်ကပျက်စီးစေတယ်ဆိုရင်အထောက်အထားတွေမရှိသေးပါဘူးနားလေတက်ကြွနဲ့ဆီယဝင်းနဲ့တိုင်ပင်ပြီးလို့ဆီယဝင်းကမက်ဖော်မင်တောက်ဖို့ညှိုးနေဆိုရင်တေချာတောက်တဲ့မှာလေမက်ဖော်မင်တောက်လို့ကြောက်ကပြတ်တာမဟုတ်ဖိမက်ဖော်မင်မတောက်ဖိစီးချိုကိုတေချာမထိန်နိုင်တာကသာလျှင်ကြောက်ကထိခိုက်ပျက်စီးစေတာဖြစ်ပါသည်စီးချိုယောဂါဖြစ်ပြီးဆိုရင်လည်းလိုအပ်တဲ့စစ်ဆေးချက်တွေပြုလုပ်ပြီးတက်ကြွနားလေတဲ့ဆရာဝန်တွေနဲ့ဆွေးနွေးတိုင်ပင်ပြီးပုံမှန်ကုသမှုခံယူမှသာလျှင်စီးချိုယောဂါရဲ့မလိုလားအပ်တဲ့နောက်ဆက်တွဲစိုးချိုးတွေကိုကာကွယ်နိုင်မှာဖြစ်ပါတယ်လို့အကြံပြုပြောပြတင်ဆက်ရင်ဒီနေ့တင်ဆက်မှုကိုတလောင်းနေပဲနောက်ခင်ပြုပါရှင့်ဘဝတုတ္တရရွယ်အကြောင်းအရာတွေတင်ဆက်ဖို့နောက်ရက်မှာပြန်ဆောင်မှမယ်ရှင်